ကညာတော့ခါကြကိုရဘူကြီးရတယ်ခါတရားမြားလေးပြောလို့ဖြစ်ချင်တာတော့အဲ့လိုမျိုးပဲဒါပေမဲ့အဲ့လိုကြီးကလည်းမရောက်ပြန်ဘူးလို့ဟိုမြောက်ဒီမြောက်ကလို့ဓာတ်ပေါက်ဖြစ်နေတာအချင်းမာညာဆိုရယ်ဆိုလို့ရှိရင်စိတ်မထင်မိုက်နဲ့ခောက်တာတော့ခေါ်လေလုတ်တယ်သူကရှုပ်ဝဲတွေမှာတခါကျပြဿနာပါဆိုနေရပြိတ္တတွေကကျတော့ကိုနှာပူးထားတာပေါ့ပေါ့ဆိုချစ်တာခင်တာပေါ့နော်ဒါပေမဲ့ကိုကလည်း main ကလေးကတော့ဘလို့ပဲအသက်ကြီးွားကြီးွားမင်းမသားမင်းမသားပဲတဲ့ပေါ့အဲ့တော့အဲ့ခါကျကိုလည်းနည်းနည်းမပြေဘူးအဲ့ဒါကျမမထော်အရန်အဲ့လိုစိတ်ရှည်ကြရကိုတော့ကြာပြီတော်တော်ကြာပြီဒီလိုမှာနော်အဲရှိပိုင်းမာတွေကမဆုံးပြစ်တော့တာကိုဗစ်မဖြစ်ခင်တည်းကမဆုံးပြစ်တော့တာเนาะကြာပေါ့ကြာမြေကြာကြာမျိုးကကားမရိုက်တော့မဆုံးပြစ်တော့တာဟုတ်တာလူစကားပြောမှတ်ကြလို့ရှိတယ်အဲ့ဒါမပြောမပြောနဲ့ဟုတ်ပါဘူးလူမှတ်တယ်ကလားလားဟုတ်ဟုတ်လေအကူတွေအကူနဲ့ကတော့တကယ်တမ်းကြာမျိုးတော့ကြာတော့ငချွတ်ပါငချွတ်ဆိုတာအကူရဲ့အမှုပညာပေါ်စီးမျောမှုဟိုဟိုတဝင်မှုอ่ะจ้ะမျိုးเนี่ยจ้ะလို့ရှင်เนเน่တမျိုးဖြစ်တယ်ကိုအရှင်းမြော့တော့လူကြီးอ่ะလူကြီးဆိုတာအသက်ကြီးရတော့တော့မကွာဘူးပေါ့เนาะဒါပေမဲ့ဟိုအမှုပညာဟိုจ้ะကိုတော့အရန်ယူသွတ်တယ်အရန်ခံစားရတယ်မျိုးတော့တခါကြာလေလို့နမောနမဲ့ဆက်တိဆက်ပြလောက်တာရရှိတယ်ဒါပေမဲ့အဲ့လိုကားရတဲ့အချိန်မှာစုံတဲ့အချိန်မှာလည်းဘာပြောမျိုးတို့လည်းအများကြီးသိခံခဲ့ပါတယ်ဟိုဘယ်လိုမှမလဲအာဒီငချွတ်မကားတော့ဘာလို့အဲ့လိုစိတ်မရှိဘူးကမလေးတို့ကလုတ်တယ်ဘာညာအဲ့လိုပဲပေါ့เนาะအဲ့လိုပဲထားပေးတယ်ဆိုတော့ကျုံငယ်အကုန်နဲ့ဆုံးခဲ့ရတဲ့ဟာမှာလည်းဘယ်လိုပုံလဲကိုကောင်းမွန်တဲ့အမှတ်တရတွေပဲရှိဟုတ်မျိုးကကျတော့သူကသူ free style နေတဲ့ဆိုရင်ဟိုနာယူမှုဟိုလိုင်းနာမှုအကောင်းတယ်အပြောပြရင်ဒီလိုဒီလိုမျိုးကြီးဒီလိုဒီလိုလေးဆိုရင်တင်မိမတက်တာ哦တင်မိမတက်တာ哦ညီနိုင်လို့လို့လို့ကောင်းတယ်ဟိုဒီလိုလိုဆိုတော့ senior ပုံမှာလည်းသူက respect ရှိပါတယ်ဟုတ်အစ်ကိုဖာသားညာ哦နော်ဖာသားညာ哦ဖာသားညာသူကခါကြကိုတော့ဘူကြီးရတယ်ခါကြတင်ရညာလေးပြောလို့ဖြစ်ချင်တာတော့အဲ့လိုမျိုးပဲဒါပေမဲ့အဲ့လိုကြီးကလည်းမရောက်ပြန်ဘူးလို့ဟိုမြောက်ဒီမြောက်ကလို့ဓာတ်ပေါက်ဖြစ်နေတာအာဒီအပိုင်းကို social media မှာဒါ melody တရင်နေတယ်တော့ဒါဘလိုလေးတော့ပြင်ပြီးတယ် melody ကတကြောပြန်လုံးဝမပြေတကြောပြန်လဲအချိန်ချင်းပြန်နေတာဘယ်တကြောပြန်ကြာရှင်တို့ကကျမတို့ကတကြောပြန်လို့ထင်တာကျမကျမအချိန်ချင်းပြန်နေရပါလားပထမအိမ်အောင်ကြာပြီးတော့အိမ်အောင်မကြာခင်မှာကျမ academy မရခင်မှာကျမတခါနားလိုက်တယ်မရိုက်တော့ဘူးဆိုနားလိုက်တယ်ပြီးတော့မှတခါအမပြစ်ပြလို့ဆိုပြရိုက်ပြန်ရောအဲပြီးတဲ့ခါကျတော့အိမ်အောင်ကြာတယ်ကျမကလေးကတော့မရိုက်တော့ဘူးဆိုတခါနားလိုက်တယ်အဲပြီးတဲ့ခါကျကန်ကြောင်းလာတော့ခါကျမရိုက်ရပြန်ရောတခါအပြစ်ပြလို့တခါနားပြန်ကျမအချိန်ချင်းပြန်နေတာလေအချိန်ချင်းပြန်အချိန်ချင်းပြန်ဟုတ်ကြားထဲမှာလူတွေကလေမရိုက်တော့ပါလဲမရိုက်တော့တာမသိလိုက်တာတကယ်တော့တောက်လျှောက်ကမျိုးကရိုက်တာဟာနဲတယ်နားနေရများတယ်လက်လုံးနဲ့ဆုံးတယ်ကြီးတော့လေအနားယူရတာများဆုံးတော့နဲပါလေကားရည်တွေနဲတယ်ဆုံးတာလေကလားလားနားမဲဟုတ်ပါတယ်လို့ဝေခံပါတယ်ဘယ်လိုလုပ်ရမလဲမင်းညာဟုတ်တယ်တဲ့အဲ့တော့ငါကငယ်ရေဒီလိုမျိုးရေဘုံဘုံပြပြသားပဲလားဟုတ်တယ်အရင်ကအဲ့လိုမျိုးဟောအချင်းမာညာဆိုရယ်ဆိုလို့ရှိရင်စိတ်မထင်မိုက်နဲ့ခောက်တာတော့ခေါ်လေလုတ်တယ်သူကအလာပါတကယ်ကြီးလားနော်တင်ပြောင်းတော့တူတူဘယ်ကြောင့်လဲကြောင့်လားသိရပေါ့လက်စားလက်နာရိုးခောက်ဘူးလားအဲ့ဒီတော့ကဇာခောက်ဘူးလားစိတ်မရှိတိတ်တိတ်မေးလိုက်ပြီရေးပွဲမှာတော့လေမောင်အမတို့တို့ရှင့်မြို့ကတော့မြို့ကအခုဒါအခုမြို့ဝတ်လာရဆိုတာတော်တော် hot shot ဖြစ်လာတာပေါ့နော် hot shot ဆိုတော့အပြင်မှာတော့ဝတ်ပါတယ်အပြင်မှာမြို့ဟိုခီးသွားတာဖြစ်နိုင်ရသွားတာဖြစ်ဒီဘမားဖြစ်မာပြည်ထဲမှာဖြစ်ကိုယ့်ဘာကိုအပြင် lifestyle ကတော့ကိုယ့်ဘာကိုနေချင်လို့နေတယ်အမှန်တိုင်းပြောတော့ကို free style ကိုနေတယ်ဒါပေမဲ့ရုပ်ရှင်ရိုက်တာကြော်ကြရိုက်တာတွေမှာကျတော့မြို့ကကန့်တက်ချက်ထားတာလေအဟိုင်းမွေဘူးတော့တုံမွေဘူးဟိုအပေါ်ရမလို့ဘူးဒီအပေါ်ရမလို့ဘူးအဲ့ဒါခါကြလို့ရှင်အင်ကြီးကြောင်ညာရိုက်နေတဲ့ဥပိတာစီရောက်ပြီးသွားပြီအင်ကြီးပုံစံကြည့်ပဲခုလိုဒီလိုအင်ကြီးပုံလေးပေါ့အဲ့တုန်းကအဲ့အင်ကြီးကျမမရိုက်နိုင်ဆိုကျမပြန်လာတာအဲ့လိုမျိုးပေါ့မထော်လောက်တက်တဲ့ကောင်မလေးအင်တော့ကတော့အခုတော့တော်တော်ပါဖြစ်ပါတယ်ပြီးတော့အဲ့အချိန်မှာတရှင်းဆိုရဲဆိုလို့ရှင်ကဟိုလိုလုတ်ပေးဒီလိုလုတ်ပေးပြီးဓာတ်ပုံရိုက်လို့ရှင်လည်းဖက်ရရင်မကြိုက်ဘူးအမှန်တမ်းပြောလက်ကရင်မကြိုက်ဘူးကျမဖက်ရရင်မကြိုက်ဘူးကျွန်တော်ကအဲ့ဒါအဲမင်းသမီးမို့လို့တော့မပြောနဲ့မင်းသမီးနဲ့မင်းသားနဲ့ရုပ်ရှင်ထဲမှာသူကဇာတ်လမ်းသဘောရဖတ်တာအပြင်မှာဘယ်သူမှအလကားနဲ့ဖတ်မဖတ်တယ်ဟုတ်လေအဲ့လိုတော့ရှိရဲကွာအဲ့ဒါရှိရဲနောက်တစ်ခါကျသူဤစားနဲ့ဤစားနဲ့တော့ဖတ်ကျင်ဖတ်မှာပေါ့အဲ့ဒါကျမကိစ္စအပြင်မှာကျတော့အဲ့လိုမျိုးဓာတ်ပုံရိုက်တဲ့အချိန်မှာအဲ့လိုပခုံးဖတ်တာတို့ခါဖတ်တာတို့လုံးဝမကြိုက်ဘူးအမှန်တမ်းပြောရအောင်အဲ့လိုရှိတယ်ပေါ့နည်းနည်းကကြီးကြောင်ရှိတယ်အဲ့တော့ရှိုးဝဲတွေမှာတခါကျပြဿနာပါဆိုတော့နေရပြိတ္တတွေကကျတော့ဟိုနှာပူးထားတာပေါ့ပေါ့ဆိုတော့ချစ်တာခင်တာပေါ့နော်ဒါပေမဲ့ကိုကလည်း main ကလေးကတော့ဘယ်လိုပဲအသက်ကြီးွားကြီးွားမင်းမသားမင်းမသားပဲတဲ့ပေါ့အဲ့တော့အဲ့ခါကျကိုကလည်းနည်းနည်းမပြေဘူးအဲ့ဒါခုနိုင်ကြည့်ရကြောက်နေတဲ့ပုံစံကငါသူ့ကိုမထင်ရတော့ပါလားမိုက်ကောင်ဝေးရပေးထားတာမဟုတ်အဲ့ဒါကျတော့ဒါမောင်နှမတွေအကိုနဲ့မျိုးတွေကကျတော့ကိုရိုက်ခဲ့တဲ့ကားတော့လည်းအများကြီးတင်ပေးခဲ့တာပဲကျမမထော်အရန်အရန်အဲ့လိုစိတ်ရှည်ခဲ့ရကိုတော့အဲ့လိုအဲ့လိုမျိုးလည်းခုက
လက်တက်လေးတော့ဂျင်းလက်တာဟဲ့ဘယ်လိုဖြစ်နေလဲသူ့လက်တာမျိုးနင့်လက်တာမျိုးအဲဆိုပြမှာပါဟောတဲ့ရေစုံစားလိုက်မယ်လေမုံလေးပါလေးစားအောင်မယ်စကားလေးပြောပြဆိုပြမှာပါအဲ့လိုဘေးကျနေချင်မေးခွန်းနေမပြရအောင်အဲ့လိုဇွတ်တင်တော့ဟောကျွန်မမသိလို့မပြရသေးဘူးကျွန်မဝေနာနဲ့ရိုက်ကြမယ်လေရှင်တို့ကသူမှားလားလို့လဲမောင်တို့အမှုပညာမောင်တို့ကကျင်းတွင်ဘယ်တော့စုံမလဲဘယ်တော့ရိုက်မလဲသူများကဘေးကျနေချင်မလုပ်ပါနဲ့ဘာသူလဲဇလံပြေရပြေလာရှိမပြေလာရှိမယ်လေကွယ်သူကလည်းသူကလည်းအားမလဲမဟုတ်ကားပေါက်တသိန်းလောက်ကတောက်ချက်ကရှိနေဦးမှာလေမင်္ဂလာမင်္ဂလာပြောနေဖြစ်ပါသေးတယ်။အဲ့ချိန်မှာကိုကဂျားပေါက်ကနေစဉ်းစားပြေးဖို့ဆိုတာကိုအတက်ကိုရလည်းမေးလဲအတက်ကဘတ်နေ။အာမင်းဥခင်လာရလေမျိုးကိုလေတစိမ့်စိမ့်ကြည့်နေတာနော်။ကြည့်နေကြောက်လို့ဘယ်စိမ့်မိုင်းနဲ့ခောက်လိုက်ခဲလို့။ရှောင်းမဆလို့ကြည့်နေတာ။ရှောင်းမဆလို့သူ့ပဲကြည့်နေတာမင်းမင်းနေလို့ဟုတ်တယ်လို့ပြောလည်းမရဘူး။ရှင်တို့ဟာရရှူစေတက်ကြည့်ရတာချွေးတော့ပြန်နေ။ဩစုမတောင်းပြီအခုလာတဲ့မီဒီယာတွေအကုန်လုံးလည်းရှင်တို့လည်းပျော်ရွှင်ပွဲရနေနေဖြစ်ပါစေနော်နော်နေလားရှင်တို့ viewer တွေလည်းတိုးကြပါစေနော်အဲ highlight ခလေးလုပ်ပြီးတော့ကျမတို့လည်းအဲ့လိုပဲဟိုပြည်သူတွေချစ်ခင်အောင် highlight ခလေးလုပ်လုပ်ပြီးတော့ role ထားပြီးတင်ကြနော် I love you all ဆရာပြောတော့ဟမ်ညီမလေးနဲ့တူတူပါပဲလို့နော်အဲ့လိုပဲလို့ဆေးကြီးပါဘုရားတော်